ace ကိုပေးလိုက်မှာလားဘန်မလားဆိုတော့တစ်ချက်ကြည့်ရမှာဖြစ်ပါတယ်။အော်ဒီချိန်မှာကနေဗီယာဘန်းတာအကောင်းဆုံးလို့ပြောလို့ရပါဘူး။မထုဒီလိုမျိုးနောင်မီလို့တော့ဒီအခုနောက်ပိုင်းပေါ့နော်ကနေဗီယာကိုရိုမင်းလိုမျိုးဆော့မယ်ဆိုရင်နောင်မီလို့ပါဦးနေတယ်။ဒီလိုကူဖရာလိုမျိုးခေါင်းတိုးပေးကောင်းတဲ့ကနေဗီလိုမျိုးထပ်ပြရမယ်ဆိုရင်တော့နည်းနည်းရောအနေနဲ့များစီရယ်။ဖလန်တီနာကိုပါဦးလည်းရှိရယ်ပေါ့နော်။ဆိုတော့တပတ်ကတာဂက် ace ရဲ့ mid lane ဖြစ်တဲ့ရိုးရိုးအနေနဲ့ဒီလို hero ရဲ့အရန်ဆော့တာဖြစ်တဲ့အတွက်ကြောင့်ပေါ့နော်။ဖလန်တီနာပေးရောပေးလိုက်တယ်ပေါ့နနာနနာထွက်လာပြီနနာကရရှိသွားဆိုတော့နနာကကောင်းတယ်အခုနောက်ပိုင်းမိုလီနာမိုလီနာနဲ့အတူလုံးဝကိုဇက်တိုက်ဇက်တိုက်တွေဟို area fan နဲ့ပေးနိုင်တဲ့ spare ရရှိထားဆိုတော့နနာကနောက်ပိုင်း tournament stage မှာပြန်လည်တွေ့ရပြီတဖက်မှာ Luna ဆက် CC ရောရရှိသွားတာတော့ဒါ star boy တော့ပေါ့နော်ဟုတ်ပါဆိုတော့ target ace အနေနဲ့ကနနာယူပြီးရော Luna's ပေးလိုက်တဲ့ပုံစံမျိုးနဲ့ဆော့လာတာတွေ့ရတယ်အဓိကကအာ Luna's က mid ဆော့ဖို့များရယ်ပေါ့နော်ဆိုတော့ mid lane မှာနနာနဲ့ရှင်ထင်းတဲ့ခါကျရင် Luna's ရဲ့ dark side wind dive တဲ့ခါကျရင်နနာရဲ့ Molina နဲ့ Luna's မှာနည်းနည်းလေးအခက်ခဲပေါ့ hero နဲ့ချရရနည်းနည်းလေးနနာပိုတာရယ်လို့မြင်မိရယ်ပေါ့နော်ဆိုတော့အဲ့တော့တဖက်မှာလည်း CC ဆိုတော့ဒါ CC နေနဲ့ EXP မှာတော်တော်လေးတော့လောက်ကထွက်တဲ့ hero လို့ပြောလို့ရရပေါ့နော်သူအနေနဲ့ early question ပေးနေတဲ့ဒါ continuous damage ကိုဇုံးဝစတိုက်ကိုပေးနိုင်တဲ့ hero တကောင်ဆိုလည်းမမှားဘူးဒါအပြင် mobility ကိုလုံးဝ short ပေးနိုင်တဲ့ hero တကောဆိုလည်းမမှားဘူးပေါ့နော်အဲ့တော့တဖက်မှာကင်နာတာကတော့ CC နဲ့ Lunos okay okay ဆိုတော့ Target Ace အနေနဲ့တဖက်ကတင်း Star Wine လူနေတာက Jungler Roma နဲ့အတူဒါ Golden ပါနော်ထုတ်လို့ရှားရယ်ဆိုတော့ထုတ်လို့ရမယ်ဆိုရင်တော့ဒီ Factory တော့ပါ Early Dawn ထုတ်ချင်တယ်ထုတ်လို့ရဒါပေမဲ့လည်းကျွန်တော်ကြည့်မယ်ဆိုရင်တော့ ASP မှာဆိုရင်အားလောက်ကဘန်တာရယ်ဆိုတော့ Trestle ပါလဲထွက်လာမလားတချို့တော့ကြည့်ရမယ်ပေါ့နော် okay ဒီလိုမျိုးနာနာနဲ့တူ combo တစ်ခါလုပ်လို့ရ Palantir နဲ့တူနာနာနဲ့ combo ဆိုလဲဒီကောင်လောက်က Burst Damage တူပျောက်နိုင်တယ်ဆိုတော့ Tiger Ace and D နဲ့ကသူတို့အနေနဲ့ Golden မှာ Brody Cloud Bruno ပေါ့နော် Okay Cloud ယူသွားတော့တွေ့ရရဲ့အကိုင် Okay အကိုင်အကိုင်နေလဲကောင်း Heavy Spin နေလဲပြန်လဲဖြတ်ပြီးတော့မှသူတို့ဘယ်လဲကောင်းကောင်းလေးဆိုင်နိုင်မယ်ဆိုရင်တော့ဒီပုံစံကတော့ Tiger Ace နေနဲ့သူတို့နည်းနည်းလေးဒီပုံစံကြည့်ရတော့က Mid to Late Game ကိုသွားပြီးတော့မှ Slow ပဲပုံစံမျိုးလေးသွားချင်တာမြင်နေရပါတော့ဆိုတော့ဒါအကိုင်းအနေနဲ့က wind dive လာမယ် Luno's ရဲ့ dark side ပေါ့နော် dark side ကအရှိကခုံထွက်ပြီး dive ကပုံစံမျိုးနဲ့ damage ပေးရဖြစ်တဲ့အတွက်ကြောင့်မလို့ဒါအကိုင်းတို့နာနာတို့နဲ့တော့တော်တော်လေးတော့တိုင်ပတ်နေမှာပေါ့နော် Luno's အနေနဲ့ဆိုတော့တခြား stance တွေနဲ့ crowd control ပုံစံနဲ့ဆော့လာမယ် tin star wines ရဲ့ yeast speed lane တို့ roma တို့လည်းဒါအကိုင်းရဲ့ heavy spin နဲ့နည်းနည်းလေး pressure မိနိုင်တယ်လို့ထင်မိရပေါ့နော်အဲ့တော့ကျတော့ကြည့်ရမယ်ပေါ့သူတို့ဒီလိုမျိုးခုလိုမျိုး roaming နဲ့ ASP ကလုံးအပ်နေတဲ့ဖြစ်တဲ့အတွက်ကျွန်တော်တို့6ရောက်ဘန်ထားပြီးရယ် okay နောင်ပြီး6ရောက်မြင်စသေးလို့လားမသိဘူးဘန်ထားပြီးရောနော်နောက်ထပ်တင်းစတော့နေကဘန်မယ်ဆိုလို့ရှိရင် Tiger X မှာလိုနေတာက ASP လိမ့်နဲ့အတူ roam ပါပေါ့နော် roam အနေနဲ့တော့ 3K ဒါမဟုတ်jungle အနေနဲ့ကတော့ဒါလောက်လူနော့စ်ပြဖို့ပေါ့များပါဘောနော်လူနော့စ်ပြမဲ့သူကဂျန်ကယ်အော့မေ့ချ်တစ်ခုတည်းတစ်ခုပုံစံပြောင်းပြီးတော့မချေချဆော့လို့ရဖြစ်တဲ့အတွက်ကဲဂျန်ကယ်သားဆိုတော့သူတို့မေ့ချ်ကိုလိုအပ်နေသေးတယ်။ဟုတ်တယ်။ကဲဒါမေ့ချ်အနေနဲ့ဆော့မယ်ဆိုတော့ဂျန်ကယ်ကိုလိုအပ်နေသေးတယ်ပေါ့နော်။အဲ့တော့တစ်ဖက်မှာကြည့်မယ်ဆိုရင်လိုအပ်နေတဲ့ Trisler okay Trisler ကသူတို့ဘန်လိုက်ပြီပေါ့နော်။ဒါပြောရမယ်ဆို YF ရဲ့ Trisler လည်းနည်းနည်းဟောကြောက်စရာကောင်းတဲ့နေရာမှာပါနေသေးတယ်ပြီးလို့ရှိရင် Battle Initiate နေတဲ့ Lumen ဆိုရင်တော့ AV Spec ရများနေနာနာနဲ့အတူတူပေါင်းလိုက်မယ်ဆိုရင်ဒါ Damage Input ကတော်တော်များတယ်လို့ပြောလို့ရတာ။ဟုတ်ပါပြီဆိုတော့ target 8ရဲ့နောက်ဆုံး last burning phase မှာဆိုရင်တော့ဖြင့်ဘာထည့်ဝင်မလဲဆိုတော့ဖောက်ကြည့်ရမှာဖြစ်ပါတယ်ဆိုတော့တစ်ဖက်အသင်းမှာဒါ target 8 ban မယ်ဆိုလို့ရှင် team star point ကလိုနေရာက roma နဲ့အတူ jungler လည်းဖြစ်နိုင်တယ်လို့mid lane ပေါ့နော် mid lane နဲ့ဖြစ်နိုင်ရယ်ဆိုတော့သူတို့အနေနဲ့စဉ်းစားနေရပုံပါပဲကဲတော့ကျွန်တော်တို့ညကြည့်မဆိုရင်ကဲ now me နည်းနည်းထပ်ပြီးထွက်လာနိုင်တဲ့ hero မျိုးဘာမျိုးရှိနိုင်လဲ roma roma ဆို minute door ကိုတော့ ban သွားပြီတပတ်မှာဘင်တော့ဘာဘန်းလာဆိုတော့အထီးကသူတို့ခေါင်းတိုးပြောမှာလုံးဝကိုပြန်ပြီးဖြတ်ပေးနိုင်မယ်အကားကိုဖြတ်ဖို့တော့ကို heavy spin တွေဘာကြီးကိုတနေ့တတိထားဖို့လိုအပ်တယ်ပေါ့နော်အဲ့တော့တပတ်မှာကြံနေတဲ့ဒီ jungle အနေနဲ့ဆိုရင် Fadrin ကဘာလဲပြန်ပြီးဝင်တိုးချင်လားဟုတ်တယ် Fadrin ရရင် Martis လည်းရတယ်နော်အဲ့လိုမျိုးနဲ့ဝင်ပြီးတိုးပြီးတော့မှဘယ်တဲ့ပြန်ခေါင်းတိုးပြီးဆိုင်လို့ရဆိုရင်တော့အဲ့လိုကောင်မျိုးထုတ်လို့ရသေးရပေါ့နော်assassin တော့ထုတ်လို့လုံးဝအဆင်မပြေဘူးပေါ့နော်အဓိကကအကိုင်း jungle ဖြစ်တာဖြစ်တဲ့အတွက်ကြောင့်မလို့ assassin မထုတ်တာတော့ပိုပြီးအဆင်ပြေလိမ့်မယ် fadrin နဲ့ martis hero နှစ်ခုရတစ်ခုတော့ရွေးလိမ့်မယ်လို့ထင်တယ်ပေါ့နော် team starwise နေနေက target is နေနေကခု first rip ပင်မှာနေတော့တော်တော်လေးတော့ဒါ area ဆိုတော့တော်တော်ကျယ်ပြောမှလုံးဝဆော့ကစားကြည့်ရှင်တော်တော်နာတဲ့အခြေအနေပိုင်းတော့ဖြစ်နေတယ်အဲ့ဒီမှာရ3အကိုင်း jungle evade ဘာညာမျိုးနဲ့လုံးမယ်ဆိုတော့လည်းအဆင်ပြေနိုင်သေးရပေါ့နော်တစ်ဖက်ကကြည့်မယ်ဆိုလဲ ruby
Ruby ဆိုနဲ့ Roman နဲ့တူ try ရှိလာပြီဆိုရင်တော့ဒါကြံငယ်ပဲဆက်ဖြစ်ဖို့အများရပါတော့လူနော့စနေနေအောင်ကြံငယ်ဖြစ်ဖို့အများနေပြီအဲ့တော့ဒီဘက်အနေနဲ့ target အစီအစဉ်နဲ့ EXP နဲ့ roaming ဘာများထုတ်သွားမလဲစပြီးကြည့်ရှုရမှာဖြစ်ပါတယ်ဆိုတော့အခ Okay, ုခုဖရာနဲ့ခလိ Okay ခလိနေနေကအစင်တော့ပြေပါတယ်ဒါပေမဲ့အာ Ruby ရဲ့ Micro Standy Disable ရောတစ်ချက်တော့ကြည့်ရမယ်ပါနော်။ Okay ဆိုတော့ Team Starwise အနေနဲ့က Lunos ကို Jungle ဆော့ထားဖြစ်ပြီးရော Ruby Roam နဲ့အတူ Novaria Mid Lane ထွက်လာတာဖြစ်ပါတယ်။ဆိုတော့ Novaria Mid Lane ဆိုတာတော့ဒါနနာနဲ့ဆိုရင် Mission ထိန်းတာပို့ပြီးတော့အစင်ပြေလိမ့်မယ်လို့ထင်အဓိကအဝေးကနေပြီးတော့အာဒါ Spell Spray ရဲ့ဟာမျိုးဖြစ်တဲ့အတွက်ကြောင့်မလို့ဒါနနာနဲ့ဆိုရင်တော့နည်းနည်းလေးလောက်ကြီးထိတ်တိုက်ရင်ဆိုင်စရာတော့မလိုဘူးပေါ့နော်ဒါပေမဲ့လေ 4v5 battle တော့ဖြစ်နေမှာပါလေဂိမ်းတိုင်ပင်တစ်ခုမရောက်မချင်းပေါ့နော် Novaria ကလောမှာ backline ကနေအဲနည်းနည်း slow effect ပဲအားလီမှာပေးနိုင်တဲ့ hero ဖြစ်တဲ့အတွက်ကြောင့်လို့ပေါ့နော်ဆိုတော့လေဂိမ်းတိုင်ပင်မှာ item 3ခွက်လောက်ထွက်မှသာ damage လောမှာအကြီးရင်နဲ့ဒါ extra recoil ရဲ့ echo ကြီးပေးနိုင်ပါတော့ဆိုဒီအခု target ace ရဲ့ဒီ drafting mode drafting mode ကတော်တော်လေးတော့အမာတလိုင်းနဲ့သွားသလိုလောမှာ drill ပဲပုံစံမျိုးနဲ့ဆော့စားတာမြင်ရပါတော့သူတို့ sense store နေပါဝင်ပါဝင်တူ heavy spin နေနဲ့ဆိုရင်တော့ battle initiate ဝင်လိုက်မယ်ဆိုရင်တော်တော်လေး damage output တွေထွက်လာမယ် drafting mode မြင်တွေ့ရတယ်အဲ့တော့ target ace နေတဲ့သူ drafting နဲ့သူဘယ်လိုမျိုးဆော့ကစားသွားမလဲတစ်ဖက်မှာလည်း team star boy အမှတ်ကိုလောမှာ low up နေတဲ့ team star boy အနေနဲ့လည်းအခုလို drafting တွေကထွက်ရှိလာပြီဆိုတော့တို့ရောဒီ game နဲ့မတူမှာဘယ်လို solve လဲဆိုတာစပြီးကြည့်ရှုအောင်ဖြစ်ပါတယ်ဟုတ်ပါတယ် Team Star White အနေနဲ့က damage dealer တော်တော်များရဲ့သို့ပေမဲ့လည်းတို့အနေနဲ့ initiator မရှိရမျိုးတွေ့ရတယ်ပေါ့နော်ဆိုတော့တစ်ဖက်က target ace အနေနဲ့ initiator hero ရဲ့အရန်များနေအနေတစ်ခုပေါ်မှာပေါ့နော်အချင်းတစ်ခုပါတို့အနေနဲ့ဘယ်လို solve လဲဆိုတာစောင့်ကြည့်ရမှာဖြစ်ပါတယ်ကဲကျွန်တော်ပြောရရင်လည်းကျွန်တော်ရဲ့ game နဲ့မတူ target ace versus Team Star White ရဲ့ပွဲကိုကျွန်တော်ရဲ့ caster နဲ့တူပြန်လာခဲ့ပါမယ်ခင်ဗျာစတာဘလို့ကဲအားလုံးပဲကျွန်တော်တို့ဒါ game number 2ကနေပြန်ပြီးတော့ကြိုဆိုလိုက်ပါရစေ။ဟုတ်ပါတယ်။ကဲ game 2အစမှာလုံးဝကျွန်တော်တို့ traffic ကတော့မြင်ဖို့ပါပြီ။တစ်ဖက်နဲ့တစ်ဖက်ကတော့ကျွန်တော်တို့တော်တော်လေးအပြင်းထန်သားမှုရောရတယ်။ traffic ကတစ်ဖက်မှာဆိုရင်တော်တော်လေးစမ်းရွားကြီးထုတ်လာမျိုးတော့မြင်ရတယ်ပေါ့နော်။ ruby ကောင်းတဲ့ cc နဲ့ ruby နဲ့အဲ့လိုမျိုး damage type ပို့သွားတဲ့ပုံစံမျိုးပေါ့လေနော်။ ruby nobari အဲကျွန်တော် ruby တို့ nobari ကနောက်မှလည်း lunos တို့ပြန်ပါအောင်မယ်ဆိုတော့ damage ကတော့ကျွန်တော်တို့တစ်ဖက်ကဒီ10 star points ကိုသွားကြည့်မယ်ဆိုတော့တော်တော်လေးတော့များတယ်ဗျ။အဲမနေ့ကကျွန်တော်တို့ falcon blast ဆော့ခဲ့တဲ့ပုံစံမျိုးနဲ့သွားဆင်တယ်လို့ထင်ရတယ်ပေါ့နော်။အဲတစ်ဖက်မှာတော့ဒါနောက်မှကူဖရာပဲနောက်မှလည်းကျွန်တော်တို့ဒါစေးအနေနဲ့ရောသူတို့မှာအကိုင်းတွေပဲပြန်ရတယ်ဗျလို့ Objective 5ကတော့အများကြီးတော့ပြောစရာမရှိဘူးဗျ Lunos ကသူ့မှာ immune form ရှိရဆိုပေမဲ့မနေ့ကမိုလီနာနဲ့ကိုရီလော့တွေပါတယ်ယူသွားခဲ့ရဆိုတော့ခိုက်တဲ့မျိုးလေကျွန်တော်တို့တွေ့လိုက်ရသေးရဆိုတော့လက်ရှိမှာတော့ Target Ace versus Team Star Points တို့ရဲ့ game number 2မှာတော့နှစ်သင်းလုံးကဒါသူတို့ထုတ်လာခဲ့တဲ့ drafting နဲ့ live form play time မျိုးတော့ပြဖို့တော့လိုတယ်ဗျတစ်ဖက်ကလည်း damage အရင်များတယ်တစ်ဖက်မှာလည်းကျွန်တော်တို့အချိန်နဲ့နာခုထိစောင့်ပြီးတော့သူတို့ဒီ backline control ကောင်းကောင်းလုပ်လို့ကောင်းတဲ့ AoE တွေပြန်လည်ပြီးတော့ပေါင်းလာခဲ့ရဆိုရင်တော့ Let's play Arena Carnival Grid Stage Team number 2 your Target Ace versus Team Star Points your game number 2ဟာကျွန်တော်တို့အားလုံးနဲ့အတူပဲ Lone Down Group ရောက်ရှိလို့လာခဲ့ပြီလို့ဖြစ်ပါတယ်ရှိလို့လာခဲ့နောက်မှာဒီမှာလည်းတော့ပထမဆုံးအဖွဲ့မှာတော့တစ်ဖက်ကတော့ Buzzer ကတော့ရှောင်းရောင်4ယောက်လောက်ထိဖြတ်ပြီးတော့ကျွန်တော်ကြည်ပေးထားတယ်ဗျနော်အဲ့ဒါလုံးဝအောင်တော့ mic နဲ့ mic နေကြပြီဒီမှာတော့ C ဒီအကိုင်းပြင်းနေတဲ့အတွက်ဟုတ်ပါတယ်တော့ဒီ objective တော်များတော့သူ့အတွက်ပို့ပြီးတော့အဆင်ပြေနေလိမ့်မယ်လို့တော့မြင်နေဒါပေမဲ့လို့ early game ဒီ damage တစ်ခုသွားကြည့်မယ်ဆိုရင်တော့တစ်ဖက်ကတော့ tin star point တော်တော်လေးများတယ်ဗျာဒါသူရဲ့ picking တိုင်း early game pressure ဒါပေးနိုင်မယ်ဆိုရင်ဒါ mid game လောက် timing အထိတော့ဆွဲခေါ်သွားနိုင်မယ်ဆိုရင်တစ်ဖက်ကလည်းတော့ target ace ကိုနော် pressure တော်တော်လေးပေးနိုင်မယ် drop team မျိုးဖြစ်နေတဲ့အတွက်စောင့်တော့ကြည့်ရမှာပဲဒါပေမဲ့နည်းနည်းလေး save ပြီးဆော့မယ်အနေထားမျိုးရှိရ target ace ကိုလည်းနည်းနည်းမိသားလို့တော့မရသေးဘူးဗျာကလေးနေတဲ့သူမှလို့မျိုး passive ပြန်ပြည့်နေအောင်တော့ရိုးရိုးဒီရိုးရိုးလေးတွားပြီးဆွဲနေရမျိုးလေးတွေရှိတော့ရှိမှာဗျာအဓိကတော့ CCD အားလင်းကနေထားတဲ့ခုကတော့ခါးလေးပြီးတော့ကောင်းကောင်းကြီးကျွန်တော်တို့ရှင် train line နေဆိုတဲ့အနေထားတစ်ခုတွားပြီးတော့တွေ့ရမယ်အပေါ်မှာတော့ tension အဓိက jungle monster လေးမပေးရအောင်သူပြန်တော့ပေးကြည့်နေပေါ့နော်စေးနေနေရလို့မျိုးရရပဲအော် head bad armor first blood in the yf စတဲ့မျိုးတော့ရရှိသွားခဲ့ပြီဆိုတဲ့ character တစ်ခုပေါ့နော်ရှောင်းရနေတဲ့ retreat တော့ပြန်ပြီးတော့ပေးလိုက်လဲဆိုပေမဲ့သူ monster တော့မရလိုက်ဘူးနောက်တစ်ခုမြင်နေရတော့ကဒီအားလင်းရောက်သွားပြီဆိုတော့ဒီ target ace ကတော့ပို့ပြီးတော့ live ဖိနေတယ်လို့မျိုးဖြစ်နေပြီတော့ Naomi ကနော် reverse တစ်ခုနဲ့ပြီးတော့ color divide ပြန်ဝင်လာလေးကလည်းရမ်းမိုက်နေကဲသူအော် zippy ဗမန်ပြဲကြကနောက်ကနော်တို့ဒီချုံနေပါပြန်ပြောင်းပြီးနေရနေတော့မြို့ထိမှာဖြတ်လာပြီဗျာနော်အာကာလီယန်ကလောက်ကတော်တော်ဖျဲနေပြီဗျာပြီးခဲ့တဲ့ game 1တော့သူ bruno နဲ့အရင်ကတော့ဖျဲလို့တော့မရောက်ဘူးဗျာဒါပေမဲ့ပြန်ပြောင်းပြီးကြည့်မယ်ဆိုလို့ရှိရင်နောက်မှာတို့ Naomi down shot revenge ဒီ boss boy down shot ပါလာရဲ့ damage အောက်မှာတော့ headbutt ထပ်ပြီးတော့ပေးထားခဲ့မြဲတိုင်ချုံနေတဲ့ flicker လေးတော့မရှိတော့ဘူးဗျာဒါဆို spare cast နဲ့ကျွန်တော်အနေနဲ့လိုအပ်မှုတွေတွားပြီးတွေးရမယ် ruby လည်း level 4မရောက်သေးဘူးဆိုလို့ရှိရင်တော့နည်းနည်းလီပေါ်လာခဲ့မြဲ first starter တော့ tin star boy la 5ဘူးတော့ခတ်မယ်ဗောနော်လက်ရှိမှာလည်းရှောင်းရန်အနေနဲ့သူ buff တကာပြန်စားရအောင်မယ်ဆိုတော့ Object 5မှာတော့ကျွန်တော်တို့ Target Ace အနေနဲ့စောစောစီးစီးပဲဥဆောင်ထားနိုင်ဖို့လို့ရှိနေခဲ့ပြီ။နောက်မှလည်း 1F အနေနဲ့ရောက်သူအဲ့လိုမျိုးဒီမီနီယံတော့ရှင်းပြီဆိုတာနဲ့ level 4ရောက်သွားပြီ။
Eh, tak kuat leh, no. Tergeu, main ni game tu pelu jaya. Di level 4 awal, tak kuat. Di dah tempat tempat yang, no. Ada awal ni, no. Mien eh, no. Markari ben, no. ESP di bawah. Biar kau sani game ini betul. Wah, no. Lunos kalah lulu macam dah me. Tu julu jaya. Rapper kuro. Cepat tu awi cini. Kau nama main ni leh. Tergeu pelakii kaka. Bau ni bo. Lagi tenar leh. Super mele ben, no. Dua ribu option ni leh. Tertolong dia, no. Tenar betul ya dia ubiya. Revenge ni alam beli. Tanrich lipat lah mesu, no. Nama ia bangsa Mori. Tertolong je, no. Ayah bukan esu. Ini tamu, no. Biar dia pun awal leh. Dah game mau wayam solution, no. Di game change movement kuat tu ya kufra ni. Jangan orang dijual kan, kan? Di tamu itu tu ia me. So ten star one ini, bila game one waduh, ali game jangan impel itu tamu recliye ten five participation ini dah. Skemish ni mah usang guys, me leshi maro. Jaga ace guys, jangan orang game tu mah sah video di ali game maria usang tahu lo cuci dah ni biar. Daro jangan orang ini di lagi pura siapian sah me kalah udah. Dekau ayat dia kau ni cerdik kulo biar me. Wow lo ayat dia kau ni game biar. Pakai lo siapa ni? Pakai rubber lace itu ada. Naomi ada cincin piano sah ni. Di bawah rubber piano cuci dah lo pelak kiki kagak kau. Kola jenis super me Novaria. Nama guru ya, nurusin ni ada. Yang itu abis lo ciri lo meja tu, yuyu lo kau jero ni ada game nak sisi. Tapi cici ada jalan mah, mana nak tapi api nak reverse mah. Tapi tengen time jono kau, tapi tengen ada tu trend ready, tapi lo pilih tu sensto. Lucky kagak flick up, tapi dash out tu ada Naomi. Tu ini ni ada bau ni mah, tapi tu api ni kau tu kali ni kau antren ni ni ada game Naomi lo. Pilih lo lo ni sebelum pilih ni two malam dia lo tak tu agak bah dia. Bila ni boleh rumah di, mati rana jono di kali tu ane kau trace lapen zone ni. Backline kau tu lo kau cari gua kau ni sume. Lepas malah sisi dia le, tu ni tapi lo cobi tangan mesti dia. Mana you please tu bau tapi apa lah sume. Backline ni defend lo macam ni mula macam tapi dia malu lor. Defend malay di belakang ni tu di flag amat siapa kau dah mula ni sense down ni nama damage dia lebih sangat di tua bila kena ni. Mana Edward jono defend macam ni malu tu. Tunggu tu macam malay wah MVP damage kau di defend damage dia tua macam tu. Tolim ni ada leader ignition ni terlalu macam tu. Have the see. Tower jono Hannah strike ni tapi dia bila macam tu. Defend kau jono di kali damage kau yang ni ada macam tu. Backline ni ya pemain nama. Nah, pada tim belu. Di garo, tiada siapa yang jadi. Game kan itu drafting nak kulu aja. No, senget game lah. Ume udih tarap. No, terus saya cah me drafting pilih ni apa? Eh, tanjung. Flick on fan, you. Kacau itu jodoh ni. Molina. Oh, biar ni jaga. Biar lebih lo biar lupa ni tanjung. Biar show dah ke biar. Nana, lo mah pasti aja. No, tidak umum yang jauh lah lupa. Ni jadi emo. Nana aja. No, dah awal ini curi tu ya display casting. Tanya resolution. Tanya tu lupa. Dah damage pin ni ni. Di thamir aja. No, tu awal tu ya me. Jadi ada second ada oleh Tag Ace selebih itu yang itu anak game isu yang dah boros. STARBOYZ, hero saya memang. Novaria, Lunos tu, Beatrice tu baris sudah cerita kuah. Novaria ni offline ada dua macam roli lo kau ni. Amor sengkian ini pemandu awi 3B1. Tapi dua macam dua ber. Nama lo Wayne ni tapi balau mula Samstone ni tapi pida guys mereka ada kuah. Tu malah flekan nali lo. Flek Ace kira je umi boleh. Nama Bumas bi yaro tu kau ni lo biar lo lah. Lo lo biar biar lo yala ni tu. Bukan orang tengah leh abis cawu miawa fan fan. Naga nuzul bi pecah dia macam cawu adun je. Nama tapi lo tanjung tengah ni Wayne F. Tu ni lo kain ni kira nama. Novaria Tammy ni Tammy lo cawu lo muli nampi ane malah tanjung lo. Lo mah biar lo malu lo. No damage dia dah show tu tu. Nana lagi lo pini kira abya. Now kalau lima yu yu alam was free best bagus dan loko yang ni sudah cerita kuat. Tak es, ini dia terus dia alih gay. Impak ada tolim yang lalu cerita kuat lah. Kamu orang di Lunos tu Novaria, Beatrice pun. 3 malam dia terus ni cerita yang biasa macam tu. Dah lalu cerita macam tu. Now bawa orang kelihatan ni alam lima zibiu tua biro pressure alam pini macam tu. Kena cerita macam di benches ni balik yang pun macam tu. Cina suruh macam tu. Lepas ni malay, nasi, lepas dia try ni guys macam tu. Macam tu. Why is biro tua biro? Tadi tu malu elok dia. Elok. Now kalau ni kalau bapian biro cibi dah esok. Kalau aku bapian biro pun ni ramu rosin ni kebi keli. Tuh dia. Aku kompian ni ke ini nih, no di ni amaran naupai ni berdei berdei maro kelihatan luka lihat la lebih no mien eru pion ni bertai cium naomi kau open jadi lo suai cium ye, dasa pihce di zaman naomi dah bicara dalam yoyo ba, no pas suai buat ada cuda esok, malah dia dua menit ke usi, sejam pion yang nama light side right time, pion tung biar doang ye ba, right time imu dia amaran cium ye, pion lo luat doang ye ba, leh si maro di dalam nacis lo utak es, yashi utak esok warrior nama echo, rico hidau show palai tu malah dia banyak dia yoyo lagi pira ke damage nama kli, tapi dia pira ke mana damage kalau orang mungkin stone itu tu je damage dia amaran Y F, biar kita melihat orang yang esok mesenstrong, Novaria, oh, right timely biar, leh si mesenget tapi dia surai ni betul, ni regeneration ni biar no jahli pada. Kau lihat ni lah, ni pun biar kau main biar, macam Novaria pihce di luno dan ni dah saya telung apa lah, macam biar walau deh, okay. Kucing mana? Tak gaya sekarang ada jadi wasin ni semua. Bukan ale, awak macam yang itu tu kita tahu. Orang jamilah cuci warna ni betul ya. Atau apa macam kucing pola main. Orang tertarik pada itu. Five versus five situation itu. Orang ni awal orang chance main ni babi ya. Okay, let's see macam orang tertarik. Dia star wise bagai. Tertarik lipian try mana ya babi ya. Di kalau di alih ke.
natural objective ဖြစ်နေချင်းလို့ဒီဆက်ပြီးခွင့်ပြုထားရတယ်ဆိုတော့ဒါပေမဲ့လွယ်တော့မလွယ်ဘူးပေါ့လေ stand disability ရောအဲ့လိုမျိုး AOE ရောကြည့်မယ်ဆိုရင်တော့ target is ကပိုများနေရယ်လက်ပြီးတော့ဒီ heavy spin လက်ပါလဲပါတယ်ဆိုတော့အကိုင်းရော martis လို့ lens လို့တော့မဟုတ်ဘဲနဲ့ကျွန်တော်အရန်ကြီးဒီ objective 5 ဆိုတော့တိတ်တော့မလွယ်ဘူး clear တောက်ရှော့ friend line မှာတော့ damage တက်ပြီးတော့ပေးရခဲ့ဆိုပေမဲ့ initial နဲ့နောက်မှာလည်းထိုင်ချွန်းသူ့မှာ root ရဲ့ be good offended ပါလာခဲ့ဆိုရင် character တစ်ခုမှာပေါ်လဲ first tower တန်းလဲ zippy right hand ကိုယူလာခဲ့ဆိုရင် character တစ်ခုမှာ target ace နဲ့ဒီ target ထက်ရောက်တော့များနေကြတော့ရှောင်းယန် best retribution တော့ဒီပတ်တက်တယ်ပြန်ရခဲ့ပြန်ချသွားခဲ့တဲ့ခဏဘွန်ပါရီမဲ့နောက်မှာ bam bam ထက်ပြီးတော့ပေးလာခဲ့တော့မှာ zippy အရင်ပြစ်လို့မရအောင်နောက်မှာလဲ clear တောက်ရှော့လည်း blitz တွေထပ်သုံးထားခဲ့ပြီမဲ့ objective နဲ့ hero kit တကောင်နဲ့ပြန်လဲလာရတယ်လို့ကျွန်တော်တို့ပြောရမှာဟုတ်တယ် hero kit တကောင်ပြန်လဲရရှိသွားရဲဆိုရင်နောက်မှာတော့ဒီ target လေးရတော့ပြီးတော့ပေးရတယ်ဗောနော်အဲ့တော့ကဲနောက်ထပ်ပေါ်လာမယ့် lorry ပါတယ်စောင်းရင်းနေမယ်တောက်ရှော့ဆိုလို့မက်ကိုကြီးစိုးစားရဲ့ target ace ကပိုတန်ရှယ်ကိုတော့ပြန်ချဖို့တော့တိတ်တော့မလွယ်တော့လွယ်နေခဲ့ဘူးဒီမှာတော့နောက်ထပ်ကြည့်ရမှာဗဗန်ဗျာ hero kit နောက်ကောင်တော့ပြီးထားတယ်ဆိုပေမဲ့သူ့ရဲ့လေကင်းပြတ်ထွက်လာမယ့် damage တခုကိုစောင်းကြည့်ရမယ်ပြောနေတယ်အဲ့အဲ့အချိန်မှာတိတာတာတခုဟာကလောက်နေကနှဝတတော်ကွာပါပြီကလောက်400နော်လက်ရှိမှာကျွန်တော် 4400 ဆို 2k လောက်ကွာတယ်နောက်မှလည်း bouncing ball ထပ်ပြီးပေးရတယ်ပြီးတော့ passion ခံထားခဲ့မယ်နောက်မှလည်း tension သူအရင်တော့တိတ်တော့မရအောင် high bet ဒီအောက်မှာရိုယိုး killing spree ထပ်ပြီးတော့အဆုံးသတ်ထားရနေမယ် buff ကိုပါထပ်ပေးရဖို့တော့များနေပြီများတာပေါ့နောက်မှရှောင်းရံပြန်မူရင်လာပြီးကြည့်ဖို့ကျူလိုက် sniper တွေပါထပ်ပြီးထုတ်ထားတယ်နိုင်ငံကပ်ပြီးတွဲနေတဲ့ကြားထဲမှာမစီးနည်းနည်းလေးပုတ်တိုက်ကြည့်ထားအောင်မယ်တက်နိုင်တယ်ပေါ့နော်နောက်မှတော့တကောင်နေတော့နော်ကလေးတကောင်တော့လိုက်ပြီးတော့ကြည့်နေခဲ့ဆိုတော့ reverse တွေပါထပ်ပြီးတော့ထောက်တယ် bouncing ball ထိန်းချက်တွေကြားမှာကလေးကတကောင်နေမယ်မိုးလီနာမဖြတ်နေတာတဲ့အတွက်YF ကဒါမေးနေတော့တမ်းပြီးရှော့သွားခဲ့ပြီဖြစ်ပါတယ်။မေးဖတ်စတာဝါတာနော်မလားဘုံပါရီမဲ့တောက်လျှောက်ပေးထားရတယ်။ဒက်ဘစ်စနိုက်ပါတော့သူတို့မော်တော့တင်းစတာပွင့်ဘက်ကကျွန်တော်တို့ပြန်တော့ကြည့်ရမှာပေါ့နော်။ဒီနော့ချက်ဒက်ခီးဟိုးစ်တွေအများကြီးကြံအောင်မယ်။နောက်မှလည်းဒါအဲ့လိုမျိုး Renes Empathy နဲ့ဟိုဘက်ကပေးတဲ့ Nobaria Record Hit တွေနဲ့ဆိုလို့ရှိရင်တော့ဒီ Long Range Damage ကလေကင်းတော့စူးတော့မစူးဘူးဗျ။အဲ့လိုမျိုးဒီ Lunos ပါတယ် Beatrice ပါတယ်ဆိုတဲ့ချက်တခုကြောင့်သူတို့ကောင်းကောင်းကြီးပဲminion wave တရှင်းတော့ရှင်းလို့ရတယ်ဆိုပေမဲ့ target is back က potential အရင်များနေတယ် sand strong တို့နောက်ကဒီ kufra ရဲ့ revenge တွေနောက်က bossing ball တွေထပ်ပြီးတော့ပါလာမယ်ဒီ oe နှစ်ကွက်ထရေတကွက်လောက်မိမယ်အကိုင်းနဲ့တွဲသုံးပြီးတော့ cloud လိုက်လာမယ်ဆိုရင်တော့ backline controller အရင်ကြီးတော့မရှိတော့ဟုတ်တယ်အဲ့တော့ဒီ check ကိုလည်းကျွန်တော်တို့ပြန်ပြီးတော့ကြည့်ရမယ် ruby ဒီကောင်နဲ့လည်းဝင်လာတဲ့ကောင်မှလည်းမျှအရင်တားဖို့အသိမလိုဘူးကုကရိုင်းလည်းပြန်ကြတော့များနေပြီအကိုင်းကူဆိုတော့ပြီးတော့ဒီ wife ကိုလည်းတွားကြည့်မယ်ဆိုရင်ဒီခါလက်ဖြစ်နေတဲ့အတွက်ဝင်လာဖို့တွေအများကြီးပဲဒါတွေအကုန်လုံးတားဖို့တော့ ruby ဒီကောင်နဲ့လုံးဝမလွယ်ကူနေဘူးအဲ့တော့ဒီလိုမျိုးတို့စပြီးဆိုင်မဲ့တို့first load button တခုမှပို့ပြီးတော့အားသာကြဂျာနေမလား target h ဒါမှတခုရေတော့တို့တို့မှရှိနေတယ်ဒါပေမဲ့ out push ကိုတို့ပြသွားနိုင်မလား tin star point စောင့်တော့ကြည့်ရမယ်ခုနကဆိုလည်းတို့ online တွေပဲဆက်ပြီးတော့ Naomi တို့ဖြတ်ဖို့ကြိုးစားရည်တော့ရှိဒါပေမဲ့ damage လိုအပ်ချက်ရှိနေတာဗျမပြတ်သွားရည်တို့တွေ့ရတယ် damage လိုအပ်ချက်ကလေးတော့ကျွန်တော်သွားပြီးတော့ရှိနေပြီဗျာ early game objective တွေအကုန်လုံးရရှိထားခဲ့တဲ့ target h အနေနဲ့ backline နဲ့မှတော့တော်တော်လေးတော့ဟိုးရတယ်နော် lunos နဲ့ rebound ပြောင်းနေဆိုတော့ save သူတိတော့တိရယ်ဗျာ zippy နေနဲ့လည်းအရင်ကတော့ကျွန်တော်သွား try လို့မရတဲ့ခိုက်တံပြီးတော့ဖြစ်နေပြီဗျာသွားပြီးပြီးသွားပြီးဒါက sand store ဒါက banyas damage တွေအများကြီးပဲရှိ23ချက် damage အမှ yf ban 1နေသွားပြီးမေးနေကြတယ် sand can တက်ရှိတယ်တစ်ချက်မှလည်း Naomi လုံးဝ boss ball rebound မှာ flicker ad မှာ tan ချွတ်ဆွဲလာခဲ့ damage တွေအများများရပြတော့ banish တောက်လျှောက်ပါလာခဲ့ဆိုပေမဲ့ဒီ first low တော့ target ace ဆက်လက်ပြီးတော့ဒါ secure လုပ်ဖို့တော့ကြိုးစားနေခဲ့ပါဘူး။ဘုံစီးပါဖြောက်ထားပြီးဒီဘက်ကလာမယ်လမ်းကြောင်းကြိုးပြီးတော့ wire up တွေနဲ့တဲရက်ပြီးတော့ပိတ်ထားတာဗျ။အဲ့တော့တေးကြပါလေဒီ low တော့ target ace တော့ဖြစ်သွားခဲ့ပြီ။နောက်ကတော့ပြစ်ချက်တွေကြားထဲမှာ low ပါရသွားနေတယ်ပဲ။ first low နဲ့တက်မဲ့နေသားမျိုးမှာတော့ tower ဘယ်လောက်ထိ pushing လုပ်သွားနိုင်မလဲ။နောက် second tower လောက်ထိ try သွားနိုင်မလို့တော်တော်လေးတော့များပါလိမ့်မယ်။silent နဲ့မှာတော့ first turret တွေကတော့ပြီးတော့ပြီးသားရတယ်ပေါ့နော် ten star point ပြန်ပြီးတော့ကြည့်မယ်ဆိုလို့ရှိရင် now get မှာတော့ 3.3 kilo တော့ကွာတော့ကွာနေပြီဗျာဆိုတော့တို့အနေနဲ့ဒါ wire up ကိုနည်းနည်းဖြတ်ထားနိုင်မယ်ဆိုရင်တော့စိုးတော့မစိုးဘူး 3v1 လေးပဲထိန်းထားနိုင်မလားပေါ့ဒါပေမဲ့တစ်ဖက်မှာလည်းကျွန်တော်တို့ mobility အရတော့ Naomi ပြောင်းလာတာမျိုးတွေရှီကောင်းရှိနိုင်တယ် ruby offended people damage တွေအောက်မှာတခါလေးပဲ wire up တင်းတော့ချသွားခဲ့ပြီဗျာနောက်ကနေဝင်လာတဲ့ ruby on van တစ်ခုနဲ့တခါလေးပဲ hero kit တကောင်ဖြစ်တဲ့ wire up ကိုရယူသွားတော့ mike ဒါမှလည်းနှုတ်စပီယာအပေါ်လေးကတာရန်ကိုတိုင်းပြီးတော့ try နေ pick up first ကို second လောက်ထိတက်ချင်တော့တက်လို့ရရင်နေသားမျိုးတော့ဖြစ်လာပြီဆိုတော့ online ဒီပါ online ကလည်းလော့လာနေရတဲ့အတွက် online second ကျိုးပါလေတော်တော်လေး chance များနေရနေသားမျိုးတော့ဖြစ်လာတဲ့အတွက်ပို့ပြီးတော့ queue ဆိုက်ပြီးတော့လိုအပ်လာပြီ ten star buy make up first ကိုမပေးချင်တော့တိုင်းချုံနေလေးကောင်းတိုးလာပြီးတော့ကျိုးစားရ reverse နေပါလမ်းပြီးထောက်တားရဲ့ကြားထဲမှာမနာအောင်မီတော့မလှုပ်သေးဘူးဗျဒါမဲ့ second miss second တော့မလွယ်ဘူးဗျပြန်ပြီးတော့တို့ဘက်ကဗန်ဗန်ကြည်လာလိရရှိတယ်ပုံမှန်လေးမှလေးကြံနေတဲ့အတွက် miss scan တော့တကယ် try လို့တော့တိတ်တယ်မှာမဟုတ်ဘူး။ဒါပေမဲ့ Latin Star Boy အနေနဲ့ကျွန်တော်တို့ပြန်ပြီးတော့ကြည့်ရမှာဒီသူရဲ့ drop ထင်ရနည်းနည်းလေးတော့ဒီ high ground defend တဲ့အခြေအနေမျိုးတွေမှာတိတ်တော့မလွယ်တော့မလွယ်ဘူးပေါ့နော်။ Nobaria ရောလူနော့စ်တို့ဒါ B twist တော့ရှိနေကြရဆိုဟိုဘက်က pick off potential တော်တော်လေးများတယ်ဗျ။ Heavy spin ရှိမယ်။နောက်မှလည်းကျွန်တော် Kufra revenge တွေ bouncing ball တွေ turn reach တွေသွားပြီး bombardment တောက်ရှော့ပေးတာ Naomi flicker red time နဲ့မှတခုပြန်ထောက်ဖို့တော့ကျွတ်တော့ကျူးတာတခါပဲ turn reach တိုင်းမလားရိုက်ပြီးတော့ damage တွေအောက်မှာ Molina CB ထပ်ပြီးအဆုံးသတ်ပြီး oh Luna Death sense တော့ထပ်ပြီး right အေးမျိုး damage တခါလည်းပါပြီးနောက်တစ်ချိန်ဒါပေမဲ့လည်း clear တကောင်နဲ့ချန်နေခဲ့ရဆိုရင် Kaiden တကူမော်တော့ဒါ
เนเน่เนี่ยเปลี่ยนไปแล้ว4 of 4อ่ะเปียวดาแม้ตู้ตั้วไปแล้วเฉิงเนี่ยไปเนี่ยดะเล้เป็ดตั้วไปแล้วเหมียณีบีหอดดีนี่หน้ามาตั้วไปแล้วโนโนเฉิงเนี่ยจ่าว่าแล้วไม่อยากหน้ามาดาแม้ตองก้องรอบทีปี้ไปแล้วไล่ไล่นี่หน้าမျိုးတော့ကလေးပြေးတဲ့လက်ကတော့ကျွန်တော်ရှာရှာနေခဲ့ဆိုပေမဲ့လေအကောင်းဆုံးမဲ့နောက်ပတ်တော့ပြေးပြနေတယ်ပဲဟိုဘက်ကလည်းသူပြေးပြမယ်လေချင်းလို့ပြောရင်တော့မစီးတခါလည်းပ
ဒါ second tower ဒီတော့ရတော့ရလိုက်တယ်ပေါ့နော်ဘာပြောဒါမဲ့ဒါဆိုးတော့မဆိုးဘူးလို့ကျွန်တော်တို့ပြောရမှာပဲနောက်ဘက်ကမှလည်းလုံးဝထပ်ပြီးတော့ဒါ 3k လောက်ထိတော့ကွာနေသေးပဲဆိုတော့ tin star wise အနေနဲ့ turning point လေးတော့ပြန်ပြီးတော့ရှာရအောင်မယ်ဗျာအဓိက ruby ရဲ့ reflect offended တွေ့လုံးကလည်းနည်းနည်း concede နဲ့အဲ့လိုမျိုး ambush လုပ်ပြီးသွားတာပူကောင်းမှတင်တယ်ဒီတိုင်း day sign ပဲဆိုရင်တော့ heavy spin တို့နောက်ကပါလာမဲ့ဒီ sam strong တွေအဲ့လိုမျိုးကျွန်တော်တို့Kufra revenge တွေပေါ်စမှာတိတ်တော့မလွယ်ဘူးပေါ့နော် 1F ကလည်းတခါတော့ camera ရဲ့ bombardment တောက်လျှောက်ပါလာရင်းတယ်ပဲ 1F နှစ်ခါတိတော့ရှိလာခဲ့ပြီ side လေးမှာတယောက်တည်းကျွန့်ကျွန့်ထွက်နေတဲ့ 1F ကိုတော့တိုင်ချွဲ short call တွေကြားထဲမှာတောက်လျှောက်ပဲတောက်လျှောက်ထိန်းထားတာမျိုးတော့တွေ့ရတဲ့ Iroke နှစ်ကောင်တော့ထပ်ပြီးတော့ပေးတော့ပေးဆက်နေရသေးပဲပေါ့နော်ဆိုတော့ Okay ကုချင်းမှာ Iroke ကတော့တွားပြီးတော့ total ကြီးမယ်ဆို12ကောင်9ကောင်လောက်ဆိုရဲဝင်းကြီးတစ်ခုမှလည်းရှိသူ number 2.3k goalie တော့တခါရဲ့အားသာနေရဆိုပေမဲ့တစ်ဖက်ကထွက်နေတဲ့ damage output ကလည်းတော့တိတိကျကျမြင်ပြီးသွားပြီပေါ့နော်ဒါပေမဲ့တော့ cloud ကဲတို့ goal နဲ့တစ်ဖက်ကတော့ vavan ကိုတော်တော်လေးကုချင်းကြီးကွာနေသေးပဲခုနကဆို 3k လောက်ထိပြတ်နေရပြီတွေ့ရတယ်ဂိုးလင်းနာကောင်ကြားထဲမှာ now gap ကကျွန်တော်တို့အတိုင်းနာတစ်ခုလောက်တူရရှိနေပေါ့နော် objective တွေကိုလည်းဒါ target ace ကကျွန်တော်တို့ gain အစားရတဲ့အခုချိန်ထိ down shot ပိုင်ဆိုင်ထားတာဆိုတော့ ten star one နည်းနည်းလေးတော့ပြင်ပြီးကြည့်ရမယ်oh naomi redden cooper revenge မှာတစ်ခါလည်းပြီးတာတစ်ခါကအရင်ရော damage ဒီအရင်တော့သိမပြော oh clear damage banjas ဒီ damage ဒီအော်ဘာတစ်ခါလည်း naomi ကျတော့ဒီမှာ dubaria recoke ဒီမှာ oh let's get the channel တို့ချိန်ကြမှာ flicker လေးပြီးခဲ့ပြီပြန်တော့ကျသွားခဲ့ပြန်တော့ကျသွားစီရစစ်စီရ damage output ပါ power လေးပါတယ်ပေါ့နော်ဆိုတော့မနော် black gear divine တွေမှာပြီးသွားပြီအဲ့တော့ low damage try mode တော့ ten star boy ကျတော့ကြိုးစားနေတယ်ဗျာစီးဒါကသူ heavy spin နဲ့ဝင်လာလို့ရတယ် wife လက်ချန်နေတဲ့အတွက်သူ sandstone နေဘယ်အထိပါအောင်တော့ဆွဲဆွဲပြအောင်လေကြည့်ရမှာ piece လို့တော့ကလေးတစ်ကောင်လေးတော့ရဲမဲမကြိုးစားတော့ပုံမှန်လေးမှာ damage တွေထပ်ပြီးတော့ဝင်မကြိုးစားပါနဲ့စီးလုံးဝဝင်လို့အဆင်ပြေတော့တဲ့နောက်မှာ hero kill လက်မရလို့လော့ပဲ GW ပြီးတော့ပေးဆက်လိုက်ရအောင်မယ်ဗျာအဓိကနောက်ပိုင်းကကလေးရဲ့ disability နဲ့သူသွားနေတဲ့ damage နဲ့ spare bomb ကတော်တော်လေးအားဖို့တော့ကောင်းလာတယ်ဗျာနော်လုံးဝပဲ CC တကယ်လို့ပဲရှိရ front line မှာ initiator ရော damage taken ရော damage ပေးတဲ့အပိုင်းတွေကိုလုံးဝကျွန်တော်တို့ဒါ duty function ကတော်တော်လေးရောသူ့အနေနဲ့များတယ်ဗျာသူလည်းမျိုးသွားပြီးတော့ဒါနောက်မျိုးဒါ hero kill ရောက်လက်တာမျိုးရှိရဲရှေ့မှာလဲ front line ကနေကောင်းကောင်းပဲသူ spare bomb နေတာလုံးဝ blaze တွေကောင်းကောင်းအသုံးချပြီးသွားရတယ်ဆိုတော့ dagger ace ရဲ့ဒီသွားနေတဲ့ tin form တခုလုံးကလေးတစ်ကောင်နဲ့သွားပြီးဖြတ်နိုင်ခဲ့နေသားမျိုးဆိုတော့ကျွန်တော်ပြောရမယ်ဗျာဒါပေမဲ့ YF နှစ်ခါတော့ဇာတ်လိုက်ကြာသွားခဲ့တဲ့ချက်တခုကလည်းနည်းနည်းလေးတော့ဆိုးသွားတယ်နေ့လေးဆိုးသွားတယ် YF နှစ်ခါတော့ကြာသွားရတယ်တစ်ခါကနောက်ဝက်တွေပါပြန်ရလာတီးတာလာရမော်နော်ဆိုတော့ဒီမှာတော့ကျန်ခဲ့တဲ့ကလေးတစ်ကောင်ရတော့ညက်တင်ရဆိုပေမဲ့လည်းနောက်ကတော့ပြန်တော့ခုံထွက်သွားတော့မယ်မော်နော်ဒီမှာ create တီတော့ဝင်တော့ဝင်လာပြီ miss second မကျုံးအောင်တော့အကောင်းဆုံးတင်းတော့တင်းနားလာမယ်လို့တော့မြင်တယ်အောင်လင်းလို့လေတော့သွားကြည့်မယ်နေတာမရှိရတော်တော်အဆောင်တော့ကြည့်အောင်မယ်အဲ့ဒီနောက်ကနော် Blacky ကရဲ့မတိမတာပေးတဲ့ damage တော်တော်လေးနာတယ်နော်revenge တစ်ခုတည်း revenge return reach နဲ့ကလေး ban yan ဆီထပ်ပါလာခဲ့ပြီမယ်ကလေးဒီခါမှတော့မရတော့ဘူးဗျာတကယ်လို့ဟော the barrier ရဲ့ echo ရဲ့ record head တောက်လျှောက်ကိုများပြလာခဲ့ပြီဆိုတော့ခိုက်တယ်မှာ blacky cut က damage က auto rage မှာတော့အရင်များတယ်နောက်မှလည်းရှောင်ရဲအဲ့လိုမျိုး dead side တွေ kills တွေထပ်ပါလာသေးတယ်ဆိုတော့ tin star wise အဲ့ဒီ backline အဓိကနောက်ပိုင်းသူတို့အဲ့လိုမျိုးလို့ပြောမှာ close range မှာကျွန်တော် millisan နဲ့ battery ဆက်ပြီးတော့ signer မျိုးထပ်ပေါ့နော်ရှေ့မှာနည်းနည်းလေး ruby နဲ့ cc ကိုတည်ထားလိုက်ပြီးတော့ cc က front line initiator တိုင်သွားရတယ် ruby ကနည်းနည်းကျွန်တော်တို့ midline နဲ့မှာအဲ့လိုမျိုးဝင်လာမဲ့ကောင်တွေပြန်ပြီး disability ပေးတာမျိုးတွေသူကိုယ်တိုင်ပဲ funny flicker ဆွဲတာမျိုးဓာတ်တွေသွားလုပ်တယ်ပေါ့နော်နောက်က backline တွေကနေပြီးတော့ long range နဲ့ novaria ဒီ bridge တို့တည်ထားခဲ့ရဆိုတဲ့အချက်တခုကတော့တစ်ဖက်က target အနေနဲ့သူတို့တုံးကျင်တဲ့ AO တွေလိုက်ပြီးတော့ cut တုံးလို့မရအောင်ဆိုတဲ့ဒီ team fight တခုတော့ဖြစ်လာတယ်ဗျာဒီတိုင်းလေးမှာသူတို့ရဲ့ long range နဲ့အဲ့လိုမျိုး battery scrimmage တခုကိုတနေထားရမယ်ဆိုရင်တော့ tin sawen bus ကလည်းဆိုတော့ဆိုတော့မဆိုးဘူးဟုတ်တယ် ruby ထိန်းထားမိတဲ့ချိန်အတွင်းတာတစ်ခုမှနောက်ကပြန်ပြီး damage ကပြန်နိုင်တဲ့နေသားမျိုးရှိတဲ့အတွက်ဆက်တော့စောင့်ကြည့်ရမယ်တိုင်ကျွန်းဝင်လာပြီး over sweat ချက်ဒီပုံမှန်လေးမှာပြစ်ချက်တွေ damage တွေကြားထဲမှာပဲနောက်မီပြန်လည်ပြီးတော့ထွက်ပြသွားလို့တိုင်ကျွန်းတကောင်တော့ပြန်ပြီးထိန်းမှုကြိုးစားတယ်မှာ wire app တက်ပြီးတော့တောက်ချက်တွေကြားမှာ heavy spin နဲ့ညဝါခဲ့တာရှောင်းရံဖြစ်သွားပြီး damage ကြောက်သွားလို့ lower c အကောင်းဆုံးပဲ survive ပြန်တော့လုံးနေသေးပဲလို့ပြောရင်းနဲ့နောက်ကလေတက်ပြီးတော့ drain the too much fury by naomi အကောင်းဆုံးရိုက်ချက်တွေကြားထဲမှာ zip ပြီးပါ hero king တိမ်းသွားနိုင်ခဲ့တာပဲဖြစ်ပါတယ်လုံးဝ hero king တောက်လျှောက်ဆိုလို့နှစ်ကောင်လောက်ထိယူတော့ target ace ရရှိသွားခဲ့ပြီဆိုရခိုင်တဲ့တခုမှာတစ်ဖက်က tin star wise နဲ့ megalin ပြရဖို့မရတယ်နောက်မီးသူ revenge တွေနောက်ထပ်ပါလာမယ်ခိုင်တဲ့တခုမှာ bounce ball မှာ blacky card ကတော့ sense တော့ shot right time ပါလာခဲ့တယ်ဆိုမှတော့ minion wave ကတော့တကောင်လောက်ပဲကျန်တော့ခိုင်တဲ့မျိုးကျွန်တော်တို့သွားပြီးတွေးရမယ်နောက်မလဲ barrier earthquake တွေပါလာ yo flicker နဲ့ monina တွေ့သုံးခဲ့မယ် blacky card ကပြန်လို့သွားနိုင်ခဲ့တယ်ဆိုရခိုင်တဲ့တခုမှာ minion လုံးဝ focus ထားရတယ်ပဲ tin star wise ထပ်ပြီးတော့ defend ထားပါသေးတယ်အဲ့တော့ဒီ create နဲ့တော့ထက်တက်လို့တော့မရတော့ဘူးဗျာတစ်ဖက်က luno chain တို့စစ်စစ်ပါ냐အကုန်ပြတ်ပေါ်လာတော့မယ် 5v5 situation ကိုရှေ့မှာတို့သူတို့ကိုနေစီသွားပြီးဆမ်းရမယ်အတိုင်းနာဖြစ်သွားရတော့တိတ်တော့မလွဲတော့ဘူးဒီနားမှာလည်းလုံးဝတော့စီတေချာကတ်ပြီးတော့သူ့အနေနဲ့ပြတ်ထွက်သွားနိုင်တာတကူကရမ်းမိုက်တယ်လို့အဲ့အချိန်မှာ revenge
no surprise ပြန်ဝင်လာတဲ့အချိန် quality တုံးနေတာ zippy ရဲ့ no လုံးဝ blast switch damage ဒီက frontliner တော်တော်လေးမရှိတာနည်းနည်းဆိုးသွားတယ် ruby ဒီလဲသူအဲ့လိုမျိုးတစ်ဖက်က aoe တွေကောင်းကောင်းကြီးခံလို့ရတဲ့ damage take up မျိုးတော့သူ့မှာတော့ရှိမနေခဲ့ဘူးပေါ့နော် tell lot insta one နေနဲ့ second lot တော့ပြန်ထားရဆိုမှာ tell lot လေးကတော့ပြန်ပေးရဖို့တော့များတယ်နောက်မှလည်းနောက်မီတောက်လျှောက်ပဲဒါ lane block ပြီးတော့သူ့အနေနဲ့ပြန်သွားဖို့ရှိတယ်နောက်မှလည်း sand gap ပုံပါတယ်ပြီးတောက်လျှောက်ပါလဲ 1% strong right up the cover and now me again energy to make heavy spin ပြီးလိုက်ရဲ့ damage တောက်လျှောက်ပြန်လိုက်တဲ့ချိန်တော့ clean touch ချဖို့တော့များတယ် novaria clean မသေးသေးဘူးဆိုပေမဲ့ 1f tap ပေးခဲ့ရတဲ့ခိုက်တဲ့တစ်ခုမှာတော့တော်တော်လေးကိုပဲနောက်က death side damage မှာရှောင်ရဲတပီးတော့စပီဘက်ကလိုက်ကိုရစ်အောင်မဒါဘကင်းနဲ့တူပဲကလောက်တောက်လျှောက်လုံးပြနေကြဒမ်မေ့ချ်မှာရူဘီရူဘီကိုအော်ဖန်နေပါတော့တူဘက်ပြန်ချဖို့စပီများနေကြရှက်တောင်းခင်းဖိုင်ပင်ပင်နဲ့တူပဲတော့ကျတဲ့နောက်တစ်ခေါက်မှာယူယူမေကာကိတပ်ပြီးတော့မိုလီနာအော်တပီးကဒါဘကင်းတပ်ပါလာခဲ့ပြီဘမ်ပန်းပြစ်ချက်တွေအောက်မှာတော့ဒမ်မေ့ချ်အနောက်ရထရစ်ဘကင်းနဲ့တူပဲဘမ်ပန်းတကောင်ဒီလော့ကိုထပ်ပြီးတော့ဒီဖန်ပြပါဦးမယ်ဘမ်ပန်းဒီဖန်ဆိုတော့ရအောင်နေမှာပဲဗျာဒီဘောနောက်ကနေဖြတ်ပြီးတော့ခရစ်ဘက်မှာတက်လာတဲ့တော့ပူပြီးကောင်းသွားတယ်လို့ပြောရင်းနေပဲဟိုဘာလီမပြစ်ချက်တွေကြားထဲမှာတော့တော့တဖန်လို့ရသွားပြီနောက်ထပ်တော့19 minutes ဆိုတဲ့ timing တစ်ခုရောက်ကြည့်လာပြီဆိုတော့နောက်ထပ်ပေါ်လာမယ့် load တွေနောက်ထပ်ထက်လာမယ့် battery အရန် hero kit တစ်ခေါင်းအားစအရေးကြီးတဲ့ battery ပြက်လာတော့မှာပါဗျာလုံးဝ over extending ဖြစ်ခဲ့ battery အောက်မှာတော့ bam bam b twist ကသူရရှိနေကြတဲ့ machine gun နဲ့ down shot ဆိုသူလိုပဲဒါဖြည့်ရှင်းသွားနိုင်ခဲ့နောက်ပေါ်တော့ကောင်းကောင်းပြီးတော့ defend သွားနိုင်ခဲ့ပြီအဓိကကတော့ဒီ low battery မှာတော့နှစ်သင်းလုံးကသူတို့ရဲ့ဒီ saturation တော်တော်လေးများခဲ့ပြီလို့ကျွန်တော်တို့ပြောရလိမ့်မယ်ပေါ့နော်လက်ရှိမှာတော့ network gap ကလုံးဝ balance ဖြစ်လာခဲ့ပြီးတော့ကြံနေခဲ့တဲ့ဒါ twin star wine စတဲ့နဲ့ megalet lane တော့သူတို့ပြန်ပြီးထားရတယ်ဗျာဒါပေမဲ့ဒီတက်လော့မှာသူတို့ hero kit ပြန်ရပြီ defend သွားနိုင်ခဲ့တဲ့အချက်တခုကတော်တော်လေးတော့ကောင်းပါတယ်အကယ်၍လော့ရပြီးဟီရိုကီမြောက်ပြေးလိုက်ရမယ်ဆိုလို့ရှိရင်လည်းဒီခါတည်းတန်းအန့်ခံရမယ့်အန်တွေကတော်တော်လေးများတယ်ပေါ့လေဟုတ်တယ်ဆိုတော့ကေဒီမောင်းတော့နောက်ဘက်ကကိုသွားကြည့်မယ်ဆိုရင်လည်းတော့ဂိုးလိမ့်မှာ1ရောက်ဒီကွာတော့ကွာနေသေးပဲဗျာအဲဒီမောင်းအောင်သွားကြည့်မယ်ဆိုရင်တော့ဝင်းချက်နေအောင်လုံးတော့တော့ပြီးသွားခဲ့ဒီဘက်ကတော့ရောတွေပါပြီးထပ်ပြီးတော့ကလောက်နေသွားထားနေတယ်ပို့တွေ့ရတယ်ခုနကတော့ဘိုင်ဝါတာကလောက်ရဲ့ position ကဝင်ပြီးတော့ရှောင်းရံရိုက်ခွဲအဲ့ချိန်မှာ light side တောင်မရှိရင်ရှောင်းရံကြာသွားနိုင်တယ် light side red time သုံးသွားလေပါဆိုနောက်က ruby ရဲ့ disable ပြန်ထောက်ထားတဲ့ဂျားထဲမှာ light side damage နဲ့အောက်ကတောက်ချက်ပေါက်တာလေးကိုတော့စပီမခံနိုင်မဲနဲ့ UK တွေပါပြန်ပြီးတော့ပေးရရင်လည်း shutdown key ဒါမဲ့ zippy ရဲ့ no kill you သွားကြည့်လို့ 917 ဗျာလုံးဝ zippy ရတော်တော်လေးတော့ဒီဘက်မှာကျွန်တော် performance ပြနေတယ်ပြောရမယ်ဘတ်ဝင်လာဘတ်ဝင်လာတဲ့ timing တွေရောသူသွားပြီး famous page ရှာနေခဲ့တဲ့ timing တွေတော်တော်လေးကောင်းနေပေါ့လေအဓိကကသူတို့ early game မှာအဲ့လိုမျိုးfirst arrow တွေစတင်ပြီးရရှိထားခဲ့တဲ့အချိန်ကတော်တော်လေးတော့ zippy တွေလောကန်ကလွယ်သွားတယ်ပေါ့နော်သူရဲ့ space တွေသူရဲ့ map control band တွေကတကယ်အားဖို့ကောင်းခဲ့ပြီးတော့နောက်ကလို cc ဒီကောင်နေတဲ့အဲကလောက်ကိုလိုက်ပြီးတော့နည်းနည်း light gap ဖို့ဆိုတော့တိတ်တော့မလွယ်ဘူးလို့ဖြစ်သွားတယ်ဗျရှေ့မှာလည်း front line initiating ဘိုင်းရော damage taken ဘိုင်းသူတောင်းယူထားရသေးရဲ့ဆိုတော့ zippy ကိုနည်းနည်းသွားပြီးတော့ကျွန်တော် pressure တော့မပေးနိုင်ဘူးဒါပေမဲ့နောက်မှာလည်းရှိနေခဲ့တဲ့ဒါ time chunks ပေါ့နော်သူရဲ့အဲ့လိုမျိုး offense တွေ flicker တွလုံးလေးကျွန်တော်ထပ်ပြီးတော့ကြည့်ရအောင်မယ်ဗျာကဲနည်းနည်းလေးထပ်ပြီးတော့ကြည့်ရမယ်လို့ပြောနေမယ် time chunks ဝင်လာပြီနောက်က offense ဆွဲချက်တွေကြားမှာ cc ဒီကောင်ကတော့ import ကြားဖို့များသွားပြီကြားသွားတယ်ပြန်တော့နောက်ကဘေးတွေမန်ရှီကပြတဲ့ damage တွေကြာမှာစီလုံးဝမကြသေးတဲ့အပြင်ကလေးကိုထပ်ပြီးကော်လာပြီးကလေးနာနာ damage တွေကြာမှာကြာသွားသူဘတ်တဲကိုချင်းချင်း forward တော့ကြာသွားခဲ့ရင်းနေပဲမိုလီနာပြန်ပြီးကြာတယ်နောက်တော့ reverse ဝင်သွားရင် now obi flicker two man ထပ်ပြီး join damage နဲ့ဆိုပေမဲ့လည်းပဲ fan fan damage တွေနောက်ကပြန်ပြီးတော့ damage ပေးမဲ့သူတွေမပါတဲ့နောက်ပေါ့နော် now obi တယောက်တော့ပြန်ပြီးပေးရတော့မှာပဲဗျာ one for one trick ဆိုမှာတစ်ဖက်မှာကလေးတစ်ဖက်မှာ now obi ဖြစ်နေခဲ့ဆိုတော့ခိုင်တာတစ်ခုမှာတော့နှစ်သင်းလုံးကသူတို့ရဲ့ frontline တွေတော့ကိုစီကိုစီပဲစပြီးတော့ပေးလိုက်ရပြီဆိုတော့ 4v4 အခြေအနေတစ်ခုမှာတော့ကျွန်တော်ဒီ4 lot တော့ထပ်ပြီးတော့ဆိုင်ရမယ်ဗျာ now gap ကကျွန်တော် 1.2k ဆိုတာဒီချိန်မှာတော့အများကြီးဘာမှတော့ကွာနေတဲ့အနေထားမျိုးတော့မဟုတ်ဘူးပေါ့နော် balance ဖြစ်နေတယ်လို့တော့ပြောရမယ်အဲ့တော့ immortality နေနဲ့ wife နဲ့ Naomi ထပ်ပြီးတော့ပြီးလာပြီဆိုတော့လက်ရှိမှာလည်း Tin Starbyz Back ကတော့သူတို့အနေနဲ့ lock position ရတော့ပြန်ဆွဲထုတ်ဖို့တော့ရှိလိမ့်မယ်ပြီးတော့ Memory Time Chun သူချုံမဟိုးရခဲ့ဆိုတဲ့ character တစ်ခုမှာတော့ range အရတော့ Blackie ခကရဲ့ recall hit တွေတောက်လျှောက်ပါလာခဲ့ဦးမှာဆိုတော့နည်းနည်းတော့ target ace အနေနဲ့သတိတော့ထားရမယ်ပြီးအဓိက backline နဲ့ရောက်နေခဲ့တဲ့ Beatrice ကိုသူတို့ဖြည့်ရှင်းဖို့တော့လိုအပ်နေပြီအနယ်လေးတော့ဖြည့်ရှင်းဖို့လိုအပ်နေပြီဗျာဒီ Beatrice ကိုဝင်မကြည့်နိုင်အောင်ဆိုရင်တော့ရန်အောင်တို့ဒိဗိတ်တွေမဲ့သွားမယ်လို့ပြောရင်းနေပဲစီပီပစ်ချက်ဒီကြားမှာတိုင်ချောတကောင်ရာသွားတဲ့အတွက်ဒီနားမှာ 4v5 ဖြစ်သွားမှာဗျာနောက်အမီရပြန်ပေါ်လာပြီလက်ရှိမှာတော့ 4v5 ပြန်ပြီးတော့ဖြစ်လာခဲ့တယ်ဆိုတော့ character တခုမှာတော့ 10 star points သူတို့နဲ့ပြန်ပြီးကြည့်ရအောင်မယ် backline က Novaria Dog Shot Record Hit တွေထုဖို့တော့ကြိုးစားနေတယ်ဆိုမှာနောက်မှလည်းဒီ Vampire ရဲ့ position ရောသူ့အနေနဲ့အရန်ရောကျွန်လို့တော့မရအောင်ပဲ Immortality တော့ပြီးရတယ်ဆိုပြီးနောက်မှာ Sandstorm တွေရော Heavy Spin တွေရောဒါထပ်ပြီးပါလာမယ် Cooper Revenge Strike တွေနောက်က Revenge တွေအဲ့လိုဘောဇံဘောတွေထပ်ပါလာမယ်ဆိုလို့ရှိရင်လည်း Vampire အနေနဲ့လွတ်ဖို့တော့နဲတော့နဲမယ်ပေါ့နော်သူ့မှာလည်းအဲ့လိုမျိုးကျွန်တော်တို့flicker လေးပါလေရှိနေခဲ့ဆိုတဲ့ character တစ်ခုမှာ 1f ထပ်ပြီးတော့ကြည်သားပြီးနောက်ပြီးနောက်မှလည်း clear ဝင်လာခဲ့တဲ့ character တစ်ခုမှာတော့ရှောင်ရဲ့ only ပဲနောက်ပြီး possible disability နောက်ကျဘုံပါတွေပေးတာ flicker ကစကြ damage ဒီအောက်မှာတော့ low တစ်ခါလေးပဲတက်လာပြီးတော့ stain star boy ရရှိသွားခဲ့တဲ့ character တစ်ခုမှာ most attacking ban ban တို့ zippy 10 ချက်မှာနောက် 1f ကိုထပ်ပြီးတော့ရှူသားသေးတယ်ဆိုတော့နောက်က goofra နောက်ပြီးထပ်ဝင်လာဖို့တော့ကြိုးစားခဲ့ဆိုတော့နောက်မှလည်းတစ်ခါလေးပဲထပ်ပြီးတော့ပါလာခဲ့ lunos ရဲ့ license phone တွေအပြောင်းမှာ cc တစ်ခါလေးပဲ damage ပြီးတော့ clear ရှင်းသားခဲ့ damage ဒီအောက်မှာ 1f အနေနဲ့နောက်ကပါလာဖို့ကြိုးစားနေတယ်ဆိုတော့ ban ban နဲ့ရှောင်ရဲ့
ကျန်တော့ရှောက်ဒေမေ့ချ်ဒီပါလာခဲ့တဲ့ဆိုတော့ခဲ့တော့ကမနောက်မီတပ်ပြီးတော့အင်မော်တယ်ပြန်ချက်မှာကျန်နေခဲ့ဝိုင်းအပ်ကိုတပ်ပြီးတော့ပို့ထားနေမယ်ကလေးပလေးစ်ဒေမေ့ချ်ဒီအောက်မှာလူနော့လိုက်ပြီးတော့နောက်မီတပ်ပြီးတော့အဆုံးသက်ပေးနေနေပဲကျန်နေခဲ့ယူတော့ကလည်းရပုံပါအဒီမနေအောက်မှာဘောဂိုလိုက်ဘန်ဘန်ဘန်နဲ့တူပဲဒီမစတာဘွိုင်းဂိန်းတို့တခါလေးအမ်မူတို့ကျူတို့ကျူးသ
Team Starboyz game number 2 มาတော့ပြန်လာနိုင်ခဲ့ပြီလို့ဖြစ်ပါတယ် Team Starboyz game number 2 မှာတော့ပြန်လာနိုင်ခဲ့ပြီလို့ဖြစ်ပါတယ် Team Starboyz တကယ်လို့အကောင်းဆုံးပုံစံနဲ့လှုပ်ပြသွားရင်းနဲ့ပဲဒီဖွဲ့မှာတော့လုံးဝကလေးအကောင်းဆုံးသူရဲ့ performance နဲ့အပြည့်အဝနဲ့မြင်ခဲ့ရတာပဲဖြစ်ပါတယ်လုံးဝရှိမှာ front line ရောဒါ damage တွေကော damage ပြီးအပိုင်းနေမှာတော်တော်လေး